โอเคอกูเยอะแล้วเนี่ยญี่ปุ่นနိုင်ငံကိုရောက်ရှိတော့มาเออအခုလက်ရှိလုပ်နေတဲ့အမေရိကန်မှာတောင်းထမ်းဆောင်နေတဲ့နိုင်ငံရေးလှုပ်ရှားမှုเนี่ยပတ်သက်ပြီးတော့ဘယ်လိုမျိုးအတွေ့အကြုံနေねဘယ်လိုဥဆောင်လှုပ်ရှားနေလဲဆိုတာလေးကိုပြီးလို့ပြီးခွင့်ရရှိမလားခင်ဗျာကျွန်တော်အခုလက်ရှိလှုပ်ရှားနေတာတော့ဗျာဟိုဆန်နာရှင်ဖြတ်သိမ်းရေးမြန်မာဒီမိုကရေစီအင်အားစုများအမေရိကန်ဆိုပြီးကျွန်တော်တို့လှုပ်ရှားနေတယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တန်ခတ်တပ်ပေါင်းစုတို့ရဟန်းပြူတမကာတို့ကျွန်တော်တို့နိုင်ငံကျင်းသားဟောင်းတို့နောက်ကျွန်တော်တို့ AD generation exile တို့နောက်ဒီလူပေါင်းတက်တို့နောက် ABSDF တို့โอเคနောက်တိုင်းသားအဖွဲ့အစည်းတွေပေါ့နော်โอเคကရင်ရခိုင်နောက်ဒီဘရိုဂလာမဆိုဆရာကြီးစလိုင်းတန်ထွန်းတို့ဆက်တယ်ပေါ့နော်အကုန်လုံးပူးပေါင်းပါဝင်တက်နိုင်တော့ပေါ့နော်ဒီမိုကရေစီအင်အားစုတွေစုပေါင်းပြီးတော့ဟိုဒီလက်ရှိဘဝနိုင်ငံရေးအခြေအနေကိုကျွန်တော်တို့မူတုံးချက်နဲ့ပေါ့ဗျာဟိုလက်ဟိုကိုင်းမူတုံးချက်ကိုကိုင်းဆွဲပြီးလှုပ်ဆောင်သွားဖို့ကျွန်တော်တို့ပြင်ဆင်နေတယ်ပေါ့ဟိုအဲ့မူတုံးချက်ကတော့ဟိုဒီ2020ရွေးကောက်ပွဲကိုကျွန်တော်တို့စတင်တက်ဖြစ်မယ်နောက်စစ်ဆိုးဝါကိုထိတ်တက်ရင်ဆိုင်မယ်ထိတ်တက်ရင်ဆိုင်ရယ်ဆိုရင်နီလန်ပေါင်းစုံအကျဉ်းသုံးမယ်ဟောအနုနီပဲဖြစ်ဖြစ်အချမ်းနီပဲဖြစ်အကုန်လုံးကျွန်တော်တို့လက်ခံတယ်ဟုတ်ကဲ့ဖွဲ့စည်းဖို့မဆိုလက်နဲ့ကိုင်းဖွဲ့စည်းဖို့လည်းလက်ခံတယ်ဒါရလော့အဖွဲ့ကိုလည်းလက်ခံတယ်နောက်ကျွန်တော်တို့ဖက်ဒရယ်မူကိုလုံးဝယုံကြည်ကျွန်တော်လက်ခံတယ်ဟုတ်ကဲ့အဲ့သုံးချက်ပေါ်မှာအခြေခံပြီးတော့အားလုံးကိုပြန်စုစည်းခြင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီ2020နဲ့ပတ်သက်ပြီးတော့ဟိုအတန်ကြီးတိတ်နေကြတာဟုတ်ကဲ့2020နဲ့ပတ်သက်ပြီးတော့ yes လား no လားဝင်မလားမဝင်ဘူးလားဒါတွေကျွန်တော်ထဲမှာဖြစ်နေကြတာဒါ reality ပဲ။ဒါဟုတ်ကဲ့။အားလုံးဇွေဇွာဖြစ်နေတဲ့အခြေအနေကိုဆိုလို့ကျွန်တော်။ဟုတ်ကဲ့။အားလုံးဇွေဇွာဖြစ်နေတယ်ပေါ့နော်။ဟုတ်ကဲ့။ဆိုတော့ဒီလိုနိုင်ငံကြီးဟိုဇွေဇွာဖြစ်နေတဲ့အချိန်မှာကျွန်တော်တို့ရဲ့သဘောထားတွေကျွန်တော်တို့အမြင်တွေကိုအမေရိကန်မှာကျွန်တော်တို့မြေတကန်တစ်ခုကျင်းပပြီးတော့ကျွန်တော်တို့ကဒီသဘောထားရှိတယ်။ဒီမူသုံးချက်ရှိတယ်။အဲ့တိုင်းသွားမယ်ဆိုကျွန်တော်ကြင်ညာပြီးတော့လှုပ်ဆောင်နေတယ်ပေါ့။အဲ့ဒီလှုပ်ဆောင်ချက်တွေကိုကျွန်တော်ဒီကိုလာရဲဆိုတော့လာရောက်ပြီးတော့ဂျပန်မှာရှိတဲ့ဒီမိုကရေစီအင်အားစုတွေကျွန်တော်တို့ဘောလာရည်လာချင်းပြချင်းပြပြီးတော့ဒီဒီမိုကရေစီအားစုတွေအားလုံးကိုလွှမ်းခြုံတဲ့ဟို ANC လို့ပေါ့နော်ဟုတ်ကဲ့ဟိုဆောက်အာဖရိကမှာလုပ်ခဲ့တဲ့နယ်ဆန်မန်ဒဲလာလို့ပူတာလို့လုပ်ခဲ့တယ်ဆိုဟုတ်ကဲ့ ANC ကဲတော့ဟိုကွန်အဖွဲ့ကြီးပေါ့ဗျာဟုတ်ကဲ့တပ်ပေါင်းစုအကြီးပေါ့ဟုတ်ကဲ့တပ်ယူလုပ်ချင်တဲ့ဇာနာရှိတယ်ပေါ့ဟုတ်ကဲ့ဆိုတော့အဲ့ဒါကိုကျွန်တော်ဒီမှာလာရောက်တင်ပြတယ်ဟိုဒီဘက်ကဒီမိုကရေစီအစုတွေရလက်ခံတဲ့လူတွေရရှိလက်မခံတဲ့လူတွေရှိတယ်လက်မခံတဲ့လူဆိုတော့အများစုကတော့လက်ခံကြပါတယ်ဒါပေမဲ့ဟိုတခုညှိနေတာကဒီပြစ်ဆုံးဆွေးနွေးရေးကိုလက်ခံတယ်ဆိုတော့ဘိုင်းပေါ့နော်ဟုတ်ကဲ့အဲဒီဘိုင်းကလူတချို့ကအဖွဲ့အစည်းချို့ကလည်းဆွေးနွေးဖို့ပေါ်ကြပေါ်တယ်ဟုတ်ကဲ့ဟိုတွေ့ဖို့ကောင်းတယ်ထိတ်တက်ရင်ဆိုင်ရေးဆိုတဲ့ခါကျတော့ပြစ်ဆုံးဆွေးနွေးနေနေနေဟုတ်ကဲ့ contradict ဖြစ်နေပေါ့နော်ဒီပန်းလေးတွေရှိတယ်လို့ရှိတယ်ဒါပေမဲ့ကျွန်တော်တကဘာလုံးတိုင်းနဲ့ကျွန်တော်တို့ဒါတွေလိုက်တင်ပြရမယ်ဆိုတော့ဟိုကျွန်တော်တို့ခံယူတဲ့ဟိုထိတ်တက်ရင်ဆိုင်ရေးဆိုတာကဗျာအချမ်းကြီးကိုတခုတည်းကိုအချမ်းဖက်တာကိုထိတ်တက်ရင်ဆိုင်လို့ကျွန်တော်မဆိုလို့အနုနည်းနဲ့လည်းထိတ်တက်ရင်ဆိုင်လို့ရဟုတ်ကဲ့ဆိုတော့ကျွန်တော်တို့ကတော်လိုင်းသဘောတရားရထိတ်တက်ရင်ဆိုင်မှုလည်းမရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ English လို့ရမယ်နော်ထိတ်တက်ရင်ဆိုင်မှုဆိုတာအခု2009ခုနှစ်လောက်ကလူမျိုးတန်ခါရေးခင်းလူမျိုးပုံစံမျိုးဆိုလို့ရတာဟုတ်ပါတယ်အဲ့လိုလဲဆိုလို့တယ်နောက်ပြီးတော့ဟိုလက်နဲ့ကြိုင်လန်းစင်နဲ့လဲရင်ဆိုင်တဲ့ရင်ဆိုင်ရင်ဆိုင်မယ်ဆိုတဲ့လူတွေလဲလက်ခံဟုတ်ကဲ့ဟုတ်ကဲ့နီလန်းပေါင်းဆိုကျွန်တော်လက်ခံဟိုကျွန်တော်တို့ဒီဝေးကနှစ်ခုပဲရှိတယ်လို့ကျွန်တော်မြင်တယ်တစ်ခုကဟိုစစ်တပ်ကနေစစ်တပ်ထဲကနေပြီးတော့ဒီစစ်စိုးကပြန်ပြီးတော့ဟိုတော်လန်ပြီးတော့ဗောဗျာဒီမိုကရေစီအင်အားစုတွေနဲ့ပေါင်းစည်းတဲ့ဟိုနီလန်ပေါ့နော်ဟုတ်ကဲ့နောက်တစ်ခုကပြည်သူအားလုံးစုပေါင်းပြီးတော့လူလူတိုက်ပွဲနဲ့ပေါ့နော်ဟုတ်ကဲ့ဟိုအစိုးရကိုထုတ်ချတဲ့နေ့ဒီနှစ်ခုပဲရှိတယ်လို့ကျွန်တော်မြင်တယ်ဆိုတော့အခုလက်ရှိရှင်နေပေါ့နော်ဒါပေမဲ့တစ်ဖက်အခြားဆိုင်မှာကျတော့ပြည်စုံဆွေးနွေးရေးနဲ့တွားပြီးတော့ပေါ့နော်ရမယ်လို့ယုံကြည်တယ်လို့ Okay အဲ့တိုင်းကတော့ပြည်စုံဆွေးနွေးရေးနဲ့ဟိုအေဂျင်နီတင်းတင်းမြောက်နဲ့လုပ်တဲ့နီလန်အကောင်းဆုံးပဲโอเคအဲ့တော့ကျွန်တော်လုံးဝလက်ခံဒါပေမဲ့
เสื้อสัวอะไรนี่ทำมาลงมาไม่ใช่โอเคตัวตัวส่วนนี้อยู่บ้านพี่อ่ะวิโรตัวอัตราที่ยาวมันชูซาเลยโอเคตัวมีด้านพี่อ่ะนั่นเต็มยาอยู่อาจารย์พี่อ่ะวิโรตัวเป็นเบาตัวตัวแรงยังคงตัวเล็กโอเคตัวอะไรนี่พี่เดี๋ยวจะมาลงจุดนั้นจะประมาณสี่เดือนพอดีอยู่ว่าโอ้ไล่ไปจุดนั้นตัวอะไรเต็มยาเลยพอมาสี่เดือนพอดีเดี๋ยวตัวอะไรสิ่งนี้ก็มีตัวอะไรอ่ะดูเลยที่มาอาจจะโอ้ดีประมาณนั้นไงพี่ป้าใส่มาสี่เดือนดิมูริ
gua balu ni nanti, awak balu, awak lu dah sana jadi lu ni nanti, awak mah tua ni dah wujud nanti. เอ็นดีเอชเอ็กซ์เอาเชียร์กรุ๊ปเดียร์ดีกองทัพมัวอุตวาร์เลยเขาคอนโทรลเลยไม่ลงนั่นดูอาจารย์ยังไม่พี่เนี่ยอ่ะพอวันนี้เราเอาเชียร์ล่าสุดนี่ได้เลยมิชิวเพราะอะไรเราจันทร์เราว่าทีนี้ล่าสุดจีนเนี่ยพอร์ตอันอัดทับไว้เนี่ยเราดีเลยพอร์ตอันอัพเชื่อเลยมีเดียเว็บเว็บไหนไงเว็บเว็บลุงเว็บเว็บพอร์ตอันอะไรล่ะบอลลูนพาวเวอร์จันทร์เราดีสิสแตนด์กูที่ท็อปดาวน์สเนี่ยกู ตรงตาบีดอที่ท็อปดาวน์สเนี่ยกูกูเลยคอนโทรลที่การนี้บีดอเซ็นทรัลไลเซชันเราได้หาดูเปรียบเทียบเอาเชียร์เนี่ยตัวเลสต์ดังกูดีขึ้นเสียจ้าล่ะบีดอเลยก็จะเอาลงไว้ลงเต็มที่ลงเต็มที่จันทร์ว่าที่มาจะประมาณสิบเอ็ดพันสี่ร้อยล้านบีดอช่วงนี้เราแก่นะจ้าว่าเออจ้าละลงเดี๋ยวมาอายาจีนเสียเข้ามา จันโอ้ที่จริงเนี่ยเช็คเลยคือสิบาทเลยจันโอ้ยมาบอกกับยามาลุงมิวตรงนี้ที่จริงเนี่ยเช็คสิบาทอ๋อดีเลยมาจันโอ้รู้กูเลยสิดีมุกเลยสิเย่เลยลูกชายบีดีเลยมาสิเดียกางซองเลยลูกชายมือเลยลูกนี่เดี๋ยวอุตส่าห์ก็ยามาบีดีมุกเลยสิยาบุด้วยท้ากูปีไหนเนี่ยลูกจันโอ้ยยงจีเลยไอ้แม่ยี่ป้ามาสิ่งนี้เลยยามาลุงมิวเลยมีอะไรสิบาทเลยทุเรศเท้ากันมัวยามาบีเอ็ปยองเล็บบอกไปแล้วแต่ยังได้ที่เที่ยวไหนแม่รู้ กูเทน่าว่าฮ่าจันโอ้อะไรติดพี่เจนไม่กูแม่พี่ป้ามาอย่างนี้เลยประมาณนี้อ่ะอเมริกันทำบุญสิเดียวโอเคที่มุกฤษีมาเวทไทม์ที่พูนบุญมาเวไอ้ยันทำบุญสิเดียวโอ้ที่ลูเรก้าทำอยู่พี่เป็นพี่เลยเนี่ยมาอเมริกาอีลูกคอมเนี่ยท้าวพี่เลยมาเลยจันโอ้ยยงจีท่าเลยเออบางคนเลยสุดเลยก็จะรอที่พี่เรเนี่ยกู เจ้าจ่าพี่เรนเนี่ยส่งพี่ไปไหมพี่เรนเนี่ยส่งพี่ไปไหมพี่เรนเนี่ยส่งพี่ไปไหมลูกเรียบาสซาโปเตมาไม่ใช่เป็นเนี่ยบลูมันส่งพี่ไปไหนโอเคแล้วพี่เรนเนี่ยลูกเรียบาสซาโปเตมาพี่บ้าลูกเรียบาสซาโปเตมาโอเคพี่บ้าลูกเรียบาตัวเย่แต่ชูบ้ากูช่างลบไปไหนโอเคแล้วที่พี่บ้ามาใช่เลยลูกเรียบตู้เจนตู้เจนสิมาโอ้แล้วส่งพี่ไปไหนลูกดิมูซี่ลูกดิพี่เซ่ลูกดิพี่เซ่ตัวมีดาวจูมาตัวโอซาเตียงมุชิอะไรต่
ပါမှာရှိတဲ့လူတွေရဲ့ခမှန်ကန်နဲ့အတွေးရှိအောင်ကျွန်တော်တို့ဟိုကျောင်းလိုက်ကြောင်း educate လုပ်ဖို့လိုအပ်တယ်ခမှန်ကန်နဲ့အတွေးရှိလာရင်ခမှန်ကန်နဲ့အလုပ်တွေပေါ်လာမယ်ခမှန်ကန်နဲ့အလုပ်တွေပေါ်လာရင်ကျွန်တော်တို့ရည်ရွယ်ချက်တွေအောင်မြင်ထမြောက်နိုင်မယ်စီးပွားရေးမှာပြည်နိုင်ငံရေးမှာပြည်အကုန်လူလိုပဲလာမယ်ဟောကြားပြပြီးပြောဆိုရင်ကိုဆိုလိုတဲ့တွေကဒီမှာမှာရှိတဲ့လှုပ်ရှားနေတဲ့လူတယောက်ကမြန်မာပြည်မှာအနည်းဆုံးမိသားစုတွေရှိမှာပဲပေါ့ဟုတ်ကဲ့အဲဒီတော့ဒီလူတယောက်ရဲ့အတွေးကောင်မှန်တယ်ဆိုလို့ရှိရင်မြန်မာပြည်မှာရှိတဲ့သူ့ရဲ့မိသားစုလည်းအတွေးကောင်မှန်ကန်လာနိုင်လာနိုင်တယ်ဆိုတဲ့သဘောကပြည်ပမှာလူတသိန်းရှိတယ်ဆိုရင်မြန်မာပြည်မှာလူ9000အနေနဲ့နားလည်နိုင်တယ်ဆိုတဲ့အချက်ကိုကိုဆိုလို့ရတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါလည်းဆိုလိုလို့ပေါ့ဗျာဟိုပြည်ပကလွတ်လပ်မှုရှိတယ်လေဘူးလို့ခေါ်မလဲကြောက်ရွံ့မှုကြောက်ရွံ့မှုကိုကင်းလို့ကင်းဝေးနေတယ်ပြည်ပလူတွေကဟုတ်ကဲ့ပြည်ပြည်နဲ့မှာဖိနှိပ်ချုပ်ချယ်မှုရှိတယ်ဟိုဆာဗိုင်ဗယ်အရန်လုံနေရတဲ့အတွက်ကြောင့်မလို့သူတို့ရဲ့အတွေးခေါ်တယ်မလွတ်လပ်အောင်ဘာလွတ်လပ်မှုမှာသာလေအတွေးကောင်းအွယ်ကောင်းနေရပွင့်လင်းနိုင်တရားမျှတမှုရှိတဲ့ဟိုတရားဥပဒေစိုးမိုးမှုရှိတဲ့ပတ်ဝန်းကျင်မှာသာလေဟိုတိုးတက်မှုတွေဖြစ်နိုင်တယ်လေဆိုတော့ကျွန်တော်တို့ကစစ်ဆိုးရဲ့အောက်ကနေလွတ်မြောက်နေတဲ့လူတွေဖြစ်တယ်အဲ့ဒီလူတွေကပြည်ပြည်နဲ့ကိုရှင်းပါဗျငွေကြေးဆိုလဲငွေကြေးလဲကျွန်တော်ပေးနိုင်တယ်အိုင်ဒီယာရလဲခင်ဗျားတို့ဒီမှာကြည့်မီဒီယာဆိုရင်ခင်ဗျားပြည်တွင်းထဲကမသိတဲ့ system တွေခင်ဗျားတို့ဒီမှာလုပ်လို့ရတယ်ဟုတ်တယ်မဟုတ်ကဲ့ဆိုတော့ပို့ပြီးတော့လွတ်လပ်မှုရှိတာအဲ့လူတွေကလာရင်လို့ခေါ်မလဲဆိုတော့အတွင်းမှာအလုံးမှန်နဲ့ကလုံနိုင်ကြမယ်ဆိုရင်ပြည်တွင်းမှာရှိတဲ့ဒီမိုကရေစီလှုပ်ရှားမှုအများကြီးအထောက်အပံ့ပြုလိမ့်မယ်လို့ကျွန်တော်မြင်တယ်အခုချိန်ထိတော့ဒီပြည်ပမှာရှိတဲ့လူတွေရဲ့ဟိုအင်အားစုကိုစုစည်းနိုင်တဲ့အနေအထားတော့အခုချိန်မှရှိသေးဖြူဖြစ်ရဲ့ဖြစ်နေ
So, I review the machine, I need to.